လူချင်းချင်းပေါင်းသင်းဆက်ဆံကြတဲ့နေရာမှာကိုယ်လည်းသူ့စီမှာတခုမဟုတ်တခုအာကုန်ရလေမလားလို့ညွှန်နှင်းချက်လေးပါတယ်။သူကလည်းကိုယ်စီမှာတခုမဟုတ်တခုအာကုန်ရလေမလားလို့ညွှန်နှင်းချက်လေးတွေပါတတ်ကြတယ်။အဲ့ဒီညွှန်နှင်းချက်ကတခါတလေကျရဝိတုပစ္စည်းအကူအညီထက်စိတ်ပိုင်းဆိုင်ရာအကူအညီမျိုးကိုလိုတာမျိုးတွေလည်းရှိနေတတ်တယ်။လူဆိုတာအမြဲတမ်းအတက်ကြီးပဲသွားနေတဲ့သူတွေမဟုတ်တလို့အမြဲတမ်းစိတ်တက်ကြွနေတာမျိုးလဲဖြစ်ချင်မှဖြစ်မယ်ဒီတော့စိတ်ကြနေတဲ့အခါမျိုးရှိချင်ရှိမယ်အချိန်နေဆိုးထဲမှာရောက်နေတဲ့အခါမျိုးရှိချင်ရှိမယ်ဒီအခါမျိုးမှာကိုယ်နဲ့အတူတူနေထိုင်သောပေါင်းသင်းသောဆိုတဲ့လူတွေစီကနေပြီးစိတ်ခွန်အားလေးများရလိမ့်မလားဒါမှမဟုတ်တခြားသောအကူအညီတွေများရလိမ့်မလားလို့မျှော်လင့်မိကြတာအမှန်ပဲဒါပေမဲ့လည်းအဲ့ဒီလိုလိုချင်တဲ့မိတ်ဆွေမျိုးအပေါင်းအသင်းမျိုးရကြသလားဆိုတော့လေရတဲ့သူရပါမယ်မရတဲ့သူများတယ်ဘာကြောင့်လဲဆိုတော့လောကမှာကအတုအယောင်တွေများနေတာကိုယ်နဲ့အတူတူနေပေမဲ့အနာမှာကန့်နေပေမဲ့လည်းကိုယ့်အပေါ်မှာစိတ်ရင်းစေတနာရင်းမရှိတဲ့သူတွေနဲ့နေရတာမျိုးလည်းဖြစ်နေတတ်တယ်။ရုပ်စွာအစုံမိဘနဲ့သားသမီးဆရာနဲ့တပည့်ဒီလိုလူတွေကြားမှာတော့မှမှန်ကန်တဲ့စေတနာသွားကြမှာသွားကြတယ်။အဲ့ဘုရားရှင်ဟောထားတဲ့စကားတွေရှိတယ်။လောကမှာကညူစုတတ်တယ်၊ဝန်တိုတတ်တယ်၊ဆင်းလဲတတ်တယ်။အဲ့ဒီလိုပုံကိုမျိုးတွေရှိတတ်တယ်။ဒါပေမဲ့သူတို့ကကောင်းတဲ့စကားတွေတော့ပြောတတ်တယ်။စကားကတော့အင်မတန်ချိုးတယ်။စကားကတော့အင်မတန်မှကိုယ့်ကိုနှက်ပြေအထီတောင်ပို့ပေးနိုင်လောက်အောင်အပြောကောင်းတယ်။ရုပ်အစင်းရူပကလည်းလှပတတ်တယ်။ဒါပေမဲ့လို့သူ့မှာရှိနေတဲ့ညူစုတတ်တဲ့သဘောဝန်တိုတတ်တဲ့သဘောဆင်းလက်တတ်တဲ့သဘောရှိနေတဲ့အခါဒီလူကိုကောင်းသောသဘောရှိတဲ့သူလို့မခေါ်ဘူးတဲ့။အဲ့ဒီညူဆူခြင်းတွေဝန်တိုခြင်းတွေဆင်းလဲခြင်းတွေဒီသဘောတွေကိုပယ်ထားတဲ့သူမျိုးကိုမှကောင်းသောသဘောရှိတဲ့သူလို့ခေါ်တယ်လို့ဘုရားရှင်ဟောထားတယ်။ဒါကြောင့်မလို့လူဆိုတာစိတ်ကဲကြောက်ကဲတာခတ်ရတာလွယ်ပေမဲ့လူကဲခတ်ရတာခတ်တယ်လို့လောကပညာရှိတွေပြောကြတဲ့အတိုင်းပဲလူကိုအကဲခတ်ရတာအင်မတန်မှခတ်တယ်။ကိုယ်အမြဲတမ်းကြွေးပေးနေပေမဲ့လို့ကိုယ်လူဖြစ်မလာတတ်ဘူးအဲ့ဒီအနာကနေယူနေတဲ့သူတွေကိုယ်တိုင်ကကိုကိုယ်အနာမှာကိုယ့်ရဲ့ကျေးဇူးကိုခံနေတဲ့သူဖြစ်ပေမဲ့လို့မနာလိုတဲ့သူဖြစ်နေတာကိုတွေ့ရတတ်တယ်ကိုယ့်ရဲ့အသာယုံဝိုင်းကိုယ့်ရဲ့ပိုင်ဆိုင်မှုတို့ကိုရယူလိုစိတ်ဖြစ်နေတာကိုတွေ့ရတတ်တယ်အဲ့ဒီလိုလူမျိုးတွေဟာကိုယ့်အတွက်အားဖြစ်မလာဘူးကိုယ့်အတွက်အားဖြစ်စေမဲ့လူဖြစ်မလာတဲ့အပြင်ရန်သူတောင်ဖြစ်နေတတ်တယ်အနီးကပ်ရန်သူဒီတော့လူအချင်းချင်းပေါင်းသင်းဆက်ဆံတဲ့နေရာမှာအဲ့ဒီလိုသဘောတဘာဝတွေရှိတော့တခါတလေကျစိတ်ပြတ်သွားတတ်တယ်လူတွေမကောင်းပါဘူးလို့အပြစ်တွေတင်လာတတ်တယ်သို့တော်လည်းကိုယ့်ရဲ့စင်ကြံကြံကိုအတုံးချပြီးတော့လူသဘောတဘာဝကိုနားလည်အောင်လေ့လာနေတာအကောင်းဆုံးပဲအဲ့ဒီလိုလေးလာပြီးတော့မှအတွင်းသဘောမကောင်းတဲ့သူကိုလည်းကိုယ့်ရဲ့စင်ကြင်ညာနဲ့သိအောင်ကြိုးစားရမယ်။အတွင်းသဘောကောင်းတဲ့သူမျိုးဆိုလို့ရှိရင်လည်းပဲပေါင်းသင်းတတ်အောင်ပေါင်းသင်းရမှာပဲ။ကိုကိုယ်တိုင်ကလည်းပဲသူတစ်ပါးအပေါ်မှာဒီလိုစိုးညက်တဲ့သဘောထားတွေမရှိတဲ့မိတ်ဆွေကောင်းဖြစ်နေမယ်ဆိုရင်ကို့အတွက်လည်းတူရတူရပေါင်းကြတာဆိုတော့အတွင်းသဘောကောင်းတဲ့သူတွေရောက်လာတတ်ပါတယ်။အားမငယ်ပါနဲ့အားငယ်နေလို့လည်းဘာမှပြောင်းလဲသွားတာမဟုတ်ဘူးစိတ်တကြနေလို့လည်းဘာမှထူခြားသွားတာမဟုတ်ဘူးမကောင်းတဲ့သူကိုရှောင်ပြီးတော့ကောင်းတဲ့သူကိုရှာပေါင်းရင်ဖြင့်ဘဝခရီးဆက်ကြရတာပဲအဲ့တော့အနည်းနဲ့ရန်သူများနဲ့ဝေးပြီးတော့ကိုယ့်ကိုအကျိုးဆောင်သောနှစ်ဦးနှစ်ဖက်အပြန်အလှန်နှစ်ဖက်ဆက်ဆံရေးကောင်းသော
နှစ်ဖက်ယိုသေးမှုရှိသောနှစ်ဖက်နားလည်မှုရှိသောမျှတသောအတွေးရှိသောသူတွေနဲ့ပေါင်းသင်းဆက်ဆံနိုင်ပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ